皆さん、日本語って数え方がいろいろありますね。例えば、紙。紙はどうやって覚えますか？1枚、2枚、3枚。簡単ですね。じゃあ、ボールペン。ボールペンはどうやって覚えますか？1本、1本。ちょっと難しいですね。日本語の数え方って音の変化が厳しいですね。皆さんはどうやって覚えていますか？今日はそれについてちょっと紹介したいと思います。では始めましょう。あらわみんらば、ちのぷわ。အပတ်စဉ်စီစဉ်တင်ဆက်နေကြဖြစ်တဲ့ Saturday with Poo Channel ကနေပြန်လည်ကြိုဆိုပါရစေ။အဲဆိုတော့ဒီတစ်ပတ်မှာဘာအကြောင်းလေးပြောပြမလဲဆိုတာကိုမျှော်လင့်နေကြမယ်လို့ထင်ပါရစေ။အဲ့တော့ဒီတစ်ပတ်မှာကျွန်တော်တို့ဂျပန်ဘာသာစကားကိုသင်ကြားနေတဲ့ကျောင်းသားတွေကြားမှာအများအန်းကျွန်တော်တို့အခက်အခဲတွေ့နေတဲ့ဒီရေတွက်ပုံနှီးစနစ်ကလေးတွေအကြောင်းကိုပြောပြခြင်းပါရစေ။ဥပမာအားဖြင့်ဆိုရင်ကျွန်တော်တို့ဘောပန်တို့ရေဘူးတို့ ठी တို့စတဲ့ဒီလိုမျိုးရှည်တဲ့အရာတွေကိုရည်တွက်တဲ့အခါမှာ it bon ဆိုပြီးတော့အတန်ပြောင်းသွားတာတို့ sun bon ဆိုပြီးတော့အတန်ပြောင်းသွားတာတို့ဘာဖြစ်လို့ဒီလိုမျိုးတွေဖြစ်လဲဘယ်လိုမျိုးမှတ်ကြမလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အားလုံးကိုသင်ပြခြင်းပါတယ်ဒါဆိုရင်ဒီနေရာမှာကျွန်တော်ဂယောဆိုတဲ့စကားလုံးလေးတစ်လုံးကိုအရင်ဆုံးမိတ်ဆက်ပေးခြင်းပါတယ်။အဲဂယောဆိုတာကတော့ဘာလဲဆိုတော့ဂျပန်လိုပြောရမယ်ဆိုရင်ကျွန်တော်တို့အဂယောဆိုရင်တော့ဒါအာအီဥပဲအော့ပေါ့နော်။ခဂယောဆိုရင်တော့ခါခိခုခဲခော့ပေါ့နော်။စဂယောဆိုရင်တော့စာရှိစုစဲစော့ကိုပြောတာဖြစ်ပါတယ်။အဲဒီကနေတဆင့်ကျွန်တော်တို့ဒါခွန်ကအာရုဂယောဒါခွန်နော်အာရုဂယောကဘာတွေရှိမလဲ။ဂါဂီကုခဲခော့ရှိမယ်။စာကြီးစုစဲစော့ရှိမယ်ဒါကြီးစုတဲ့တော့ရှိမယ်ပြီးတော့ဘာရှိအောင်မလဲဘာဘီဘူဘဲဘော့ဆိုတော့အဲငါးမျိုးပေါ့နော်ဂျောငါးဒန်းပေါ့မြန်မာလိုဆိုရင်တော့ဂျောကလေအဒန်းတို့ခဒန်းတို့ဘာသာပြန်မလားနော်အဲ့တော့ဂျောလေးဒန်းရှိတယ်ပေါ့နော်အဲ့တော့လိုရာပြန်မှတ်မယ်ဆိုရင်တော့ဂါဇာဒါဘာဂျောလို့မှတ်လို့ရပါတယ်အဲ့ဒီကနေတဆင့်ကျွန်တော်တို့ဟန်ဒါခွန်နော်အာရုဂျောဆိုရင်မရှိမနဲ့ဟန်ဒါခွန်ဆိုတာအပေါ်မှာမာရုလေးတင်တာကိုကျွန်တော်တို့ဟန်ဒါခွန်လို့ခေါ်တာဖြစ်ပါတယ်တခုပဲရှိပါတယ်ပါပိပုပေပော့ဆိုတဲ့ငါးလုံးပေါ့နော်အဲ့ဒါကဟန်ဒါခွန်နော်အာရုဂျောဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ခေါင်းထဲမှာအဲ memory ကို recall လုပ်ပြီးတော့လေ့လာမှတ်သားထားဖို့လိုအပ်ပါမယ် Okay ကျွန်တော်အဲဒီနေ့အဓိကသင်ပေးခြင်းတဲ့အကြောင်းအရာလေးကတော့ kitsushi ဆိုတဲ့အကြောင်းလေးဖြစ်ပါတယ်အဲ့တော့ kitsushi ကိုကျွန်တော်တို့အင်္ဂလိပ်လိုဆိုရင်တော့ cardinal numbers လို့အလွယ်ဘာသာပြန်လို့ရပါတယ်အဲ့တော့ kitsushi ဆိုတာကတော့ဒါရည်တွက်တဲ့ဟာတွေအကုန်လုံးပေါ့နော်ရည်တွက်ပုံဂိမ်းကနန်းတွေအကုန်လုံးကိုကျွန်တော်တို့က kitsushi လို့ခေါ်ပါတယ်အဲ့တော့ kitsushi မှာကျွန်တော်တို့အပိုင်းလေးနှစ်ပိုင်းခွဲပြီးတော့သိထားကြည့်ရအောင်အဲ့တော့ kitsushi ဆိုတာကကျွန်တော်တို့ honsushi နဲ့ josushi နှစ်မျိုးပေါင်းထားတယ်လို့ယူဆလို့ရပါတယ်အဲ့တော့ honsushi ဆိုတာဘာလဲ example လေးကိုကြည့်ပါ example ichi တစ်ဆိုတဲ့ဂိမ်းကနန်းလေးက honsushi ဖြစ်ပြီးတော့ဟိုဘက်က josushi က mai ပါပါပါလွာတဲ့အရာဝတ္ထုလေးတွေပေါ့နော်ဒီပါပါလွာလွာအရာဝတ္ထုလေးတွေကိုရှင်းတွက်တဲ့ခါကျရင်ကျွန်တော်တို့ mai လို့ရှင်းတွက်ပါတယ်အဲ့တော့ mai တို့ dai တို့ kai တို့ဆိုတာတွေကကျွန်တော်တို့ josushi လို့ယူဆပြီးတော့ဒီဂိမ်းကနန်းနေ ichi ni san shi yon အဲ့ဒါတွေအကုန်လုံးကို honsushi လို့ရှင်းတွက်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ honsushi နဲ့ josushi ပေါင်းထားတာကိုကျွန်တော်တို့ကဒီနေ့သင်မဲ့ kitsushi cardinal numbers လို့ခေါ်တယ်ဆိုတာလေးတွေကိုအရင်ဆုံးသိထားပေးဖို့လိုအပ်ပါတယ်ဒီထိနားလဲပါမလား Okay ဒါဆိုရင်ခုနကတော့ကျွန်တော်ပြောခဲ့တဲ့ဒီ gyo ဆိုတာလေးကနေတဆင့်ဆက်ဆက်ပြီးတော့တွေးကြည့်ရအောင်နော်အဲ့တော့ကျွန်တော်က sa gyo နဲ့ ta gyo ဆိုပြီးတော့နှစ်ခုပြောပါမယ်အဲ့တော့ sa gyo မှာဘာတွေပါမလဲဆိုတော့စာရှိစုစဲစော့ဆိုတဲ့ hiragana စကားလုံး၅လုံးပါပြီးတော့တကယ်မှာဆိုရင်တာချိစွတဲ့တော့ဆိုတဲ့ hiragana ၅လုံးပါမှာဖြစ်ပါတယ်အဲ့တော့အဲ့ဒီခါတွေမှာဒီစကယ်နဲ့တကယ်တွေမှာပါတဲ့ကျွန်တော်တို့ဂျောစုရှိရီတွက်တဲ့ဘလို့ရီတွက်မလဲဆိုတဲ့ဟာလေးတွေဂျောစုရှိလေးတွေပါရှိကြမလဲစဉ်းစားကြည့်အောင်ကျွန်တော်တို့မင်းနာနိုနီဟွန်ဂိုမှာပါတဲ့ဟိုရှိ lesson 1မှာပါတယ်တနှစ်နှစ်နှစ်ရည်တွက်တာ sign နဲ့ရည်တွက်တယ်အဲ့တော့ sign ရှိမယ်နောက်တစ်ခုက satsu ရှိမယ်ပုဂံပြားလေးတို့ရည်တွက်တာလေး satsu ရှိမယ်နောက်တစ်ခုက1000 2000ရည်တွက်တဲ့ sen ဆိုတာလေးရှိမယ်ဟုတ်ပြီနော်နောက်တစ်ခုကဘာရှိအောင်မလဲဆိုတော့တိတ်တော်မသုံးမိမယ်တခါလေးမှတ်ထားပေးပါနော် ten ဆိုတာလေးရှိမယ်
hobby no ta khu na khu upama janor hya kuan shop pu bo no yan dia sai ni ba ri twa de so le ko we de pisi le de ta khu na khu yi twet de kha jain tu lo 10 ne yi twet de bo no paw man so no 10 ga janor a mat ko byo da bo hobby no aro a ra ri ko yi twet de kha jain ne khu na a ra ri so da janor byo ka de di sai lo sat su to san no 10 no ko yi twet de kha jain အတန်နေပြောင်းသွားတဲ့နေရာလေး rules လေးစီမံစည်းကမ်းလေးသတ်မှတ်ထားတာလေးရှိပါတယ်တဲ့အဲ့ဒါကဘာလဲဆိုတော့ichi hachi ju တည့်ရဲ့ရှိရဲ့တဆယ်ရဲ့မှာဘာဖြစ်သွားလဲဆိုတော့ hiragana စကားလုံးလေးအရှိကဒီ honsu ရှိလို့ခေါ်တဲ့ ichi တို့အဲ hachi တို့ ju တို့အဲ့ဒီတွေမှာဘာဖြစ်သွားလဲဆိုတော့ hiragana စကားလုံးလေးမှာ tsu အသေးလေးဖြစ်သွားပါတယ်တဲ့ဟုတ်ပြီနော်ဥပမာအားဖြင့်ဆိုရင်တော့ကျွန်တော်တို့ honsu ရှိอิชิဆိုတဲ့ဟွန်ဆိုရှိတင့်မှာอิชิမဟုတ်တော့ဘဲနဲ့อิရဲ့ခြေဆိုင်စွတ်လေးရဲ့ it ဆိုပြီးတော့ဖြစ်သွားတာမျိုးလေးပေါ့เนาะ example လေးတွေပြရင်ပို့ရှင်းသွားမှာပါအဲ့တော့ကျွန်တော်ခုနကပြောခဲ့တဲ့ဂျောဆူရှိတဲ့ကနေကျွန်တော်တစ်နှစ်နှစ်နှစ်ကိုရှင်းပြတဲ့ sign လေးနဲ့ example ပြောပြမယ်เนาะအဲ့တော့ example ကြည့်ရအောင်တင့်ကနေ9အထိပုံမှန်ကဏ္ဍတွေကိုရှင်းပြတာလေးတွေဘေးမှာစီပေးထားပါတယ်1 2 3 4 5ဟုတ်ပြီနော်အဲ့တော့တင့်မှာအတန်ပြောင်းမယ်လို့ပြောခဲ့တဲ့အတွက်ကျွန်တော်တို့က ichi sign မဟုတ်ဘဲနဲ့ is sign ဆိုပြီးဖြစ်သွားပါတယ်။နှစ်မှာအတန်ပြောင်းမယ်လို့ပြောမထားပါဘူး။ ni sign သုံးမှာပုံမှန်မှာပဲ san sign yon sign go sign ဟုတ်ပြီနော်။ကဲအဲ့ဒါဆိုရင်6ကနေ10အထိကိုကြည့်ရအောင်။ roku shichi nana hachi kyu ju 6မှာအတန်ပြောင်းမယ်လို့ပြောမထားတဲ့အတွက် roku sign ဟုတ်ပြီနော်။အဲ့တော့9နှစ်မှာဆိုရင်လည်း nana sign ကဲ10မှာကြတော့ hash size ဆိုပြီးတော့ဖြစ်သွားပါမယ်10နှစ်က hash size ပါ9မှာဆိုရင်ပုံမှန်မှာပဲ q size ဖြစ်ပါတယ်10မှာဆိုရင်တော့ just size ဆိုပြီးတော့အတန်ပြောင်းသွားပါမယ်အဲ့တော့အခုကျွန်တော်ပြောတာကတော့ဒီအတန်နေပြောင်းတဲ့ထဲမှာဒါအလွယ်ဆုံး rules ကိုပြောတာပေါ့နော်အလွယ်ဆုံးဘာဖြစ်လို့လဲဆိုတော့ तू က1ရယ်10ရယ်10ရယ်ကိုပဲဂယုစပြီးတော့ဒီ tsu အသေးလေးထည့်ရုံပဲဆိုတော့ rules လေးဖြစ်ပါတယ်အဲ့တော့ဒါကတော့အလွယ်ဆုံးနီးလန်းလေးပေါ့နော်ကဲအဲ့ဒီမှာချင်းချက်လေးတစ်ခုရှိပါတယ်တဲ့ကဲခုနကတော့ကျွန်တော်တို့တထောင်နဲ့ထောင်ကြီးတွေ့တဲ့ sense ဆိုတာလေးကိုမှတ်မိလားအဲ့တော့ sense ဆိုတဲ့နေရာကြရင်တော့ရည်တွေ့တဲ့အခါမှာ3000ရည်တွေ့ရင်ချင်းချက်လေးမှတ်ထားပါ san zen လို့ရည်တွေ့ရပါမယ် san zen မဟုတ်ပါဘူး san zen ဖြစ်ပါတယ်ဒါခုအုံးလေးထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကတော့အလွတ်ကျက်ဖို့အပြင်မရှိပါဘူးတေချာပေါက်အလွတ်ကျက်ထားရမယ်ချွင်းကျက်လေးဖြစ်ပါတယ်ဒီနောက်ထပ်နည်းနည်းလေးခက်တဲ့ level လေးကိုသွားပါမယ်အဲ့ဒါကတော့ဘာလဲဆိုတော့ခဂယောတွေကိုစဉ်းစားကြည့်အောင်ခဂယောဆိုရင်ကျွန်တော်တို့ဘာတွေပါမလဲခါခိခုခေခော့ဆိုတာလေးတွေပါတဲ့ဂျောဆူးရှိကိုကျွန်တော်တို့စဉ်းစားကြည့်အောင်ဘာတွေရှိမလဲတစ်ခုနှစ်ခုကိုရည်တွက်တဲ့ ကိုဆိုတာလေးကိုပြီးမှပြောပြမယ်နော်အတန်ပြောရင်လည်းတခါတည်းအဖြေပါတော့မလို့ကိုဆိုတာလေးရှိမယ်เนาะတစ်ခုနှစ်ခုရည်တွက်တယ်ပြီးတဲ့ခါကျတော့တစ်ချိန်နှစ်ချိန်ရည်တွက်တယ်ကာယ်ဆိုတာလေးရှိမယ်အဲနောက်တစ်ခုကကျွန်တော်တို့တိုက်ခန်းနေကွန်ဒိုတွေရည်တွက်တယ်ခိုင်ခန်းကြီးတော့မတူဘူးပေါ့เนาะခိုင်လို့အတန်ထွက်တာပေါ့เนาะခုနကတစ်ချိန်နှစ်ချိန်ဆိုတာလဲကာယ်ပဲတစ်ထပ်နှစ်ထပ်ဆိုတာလဲကာယ်ပဲအဲ့ဒါရှိမယ်အဲနောက်တစ်ခုကတိတ်ပြီးတော့မသုံးမိမယ်မှတ်ထားပေးပါအိမ်နေကိုကျွန်တော်တို့တစ်လုံးနှလုံးရည်တွက်တဲ့ခါကျရင် can ဆိုတာလေးရှိမယ်ဟုတ်ပြီเนาะအဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီရည်တွက်ပုံနည်းစနစ်ရဲ့အတန်ပြောင်းလဲခြင်းတွေကဘလို့စီမံလေးရှိတယ်လဲ rules လေးရှိတယ်နည်းနည်းလေးပို့ခတ်သွားမယ်အဲ့ဒါကဘာလဲဆိုတော့သူက ichi roku hachi ju hyaku 10 ဒီမှာစုအသေးလေးကတ်လိုက်ရပါမယ်ဆိုတဲ့ rules လေးဖြစ်ပါတယ်ခုနကနည်းနည်းလေးပို့ခတ်သွားမယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့တစ်ခုဆိုတာလေးကို example လေးပြောကြည့်ရအောင်နော်အဲ့တော့တစ်ကနေ9အထိယူတဲ့ပုံလေးစနစ်က1 2 3 4 5ဖြစ်ပါတယ်4ကိုကျွန်တော်တို့လေးကိုရောင်းလို့လည်းခေါ်သေးတာပေါ့နော်ကဲအဲ့ဒါဆိုရင်တစ်ခုဆိုရင်ကျွန်တော်တို့အတန်ပြောင်းမယ်လို့ပြောထားတဲ့အတွက် ikko ဟုတ်ပြီနော်2ဆိုရင်ပြောင်းထားမယ်လို့မပြောပါဘူး niko sanko yonko goko ဟုတ်ပြီအဲ့တော့6ကနေ10အထိက roku shichi nana hachi kyu ju အဲ့တော့6မှာအတန်ပြောင်းမယ်လို့ပြောထားတဲ့အတွက် roku roku ကိုမဟုတ်တော့ပါဘူး roku ဟုတ်ပြီနော်9ခုကြတော့ nana ko 10ခုမှာအတန်ပြောင်းပါမယ်လို့ပြောထားပါတယ် haku 9ခုမှာမပြောင်းပါဘူး kyu ko 10ခုမှာအတန်ပြောင်းမယ်လို့ပြောထားပါတယ် juku ဖြစ်သွားပါတယ်အဲ့တော့ခုနကထပ်တော့နည်းနည်းလေးပို့ပြီးတော့ဒီ tsu အသေးလေးကိုကတ်လိုက်တဲ့ကိန်းကနန်းလေးတွေကများတာပေါ့နော်
confirm လုပ်ရင်းနဲ့ now example တစ်ခုကိုပြောပါမယ်အဲ့ဒါကဘာလဲဆိုတော့ တစ်ချိန်တစ်ချိန်တစ်ချိန်အထမင်းကိုတစ်ချိန်စားတယ်စားတစ်ချိန်လုပ်တယ်နှစ်ချိန်လုပ်တယ်ဆိုတော့ကိုင်လေးခန်းကြီးမတူပါဘူးသတိထားပါကိုင်ဆိုတာလေးကိုကျွန်တော်ပြောပြပါမယ်အဲ့ဒါဆိုတစ်ကနေငါးကဣကိုင်နိကိုင်စံကိုင်ယွန်ကိုင်ဂေါကိုင်ဟုတ်ပြီနော်ကဲ၆ကနေ၁၀ကိုကြည့်ရအောင်ရခုကိုင်မဟုတ်တော့ပါဘူးရော့ကိုင်ဖြစ်ပါတယ်ဟုတ်ပြီနော်နာနာကိုင်ဟတ်ကိုင်ဟုတ်ပြီနော် ဟာကာယဟာချိကိုင်ဆိုပြီးတော့လဲလဲရပါတယ်တဲ့ကျူကိုင်ဂျုကိုင်နားလဲပါမလားကဲဒါဆိုရင်ဒီဟာလေးကိုနားလဲမယ်ဆိုရင်ချွင်းချက်လေးအလွတ်ချက်ပြီးတော့မဖြစ်မနေမှတ်သားရမယ်ချွင်းချက်ရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီတစ်ချိန်တစ်ချိန်မဟုတ်ဘဲနဲ့ကျွန်တော်တို့တိုက်ခန်းနေကိုရည်တွက်တယ်တစ်ထက်နှစ်ထက်တို့အိမ်ကိုတစ်လုံးနှလုံးလို့ရည်တွက်တယ်ခိုင်နဲ့ခန်းမှာဆိုရ
ဒီတော့ဒီချာချာမှတ်သားရမယ်နှစ်ချက်ဖြစ်ပါတယ်ဒီထိနားလေးပါမလားโอเคအခုပြောပြမှာကတော့နောက်ဆုံးတစ်ခုကခုနရူးစတေတပ်စာရဲ့နည်းနည်းလေးနည်းနည်းလေးနည်းနည်းလေးပို့ပြီးတော့ခတ်သွားပါမယ်ဟုတ်ပြီเนาะကဲအဲ့ဒါဆိုဒီချာလေးနားထောင်ကြည့်ရအောင်ဒီချာနားထောင်ရင်မခတ်ပါဘူးเนาะအဲ့တော့ဟာဂေယောဆိုတာလေးကိုပြောပြခြင်းပါတယ်ဟာဂေယောစဉ်းစားရင်ဘာတွေပါမလဲဟာဟိဖူဟေဟော့ဆိုတဲ့ ဟိရာဂနာစကားလုံးတွေပါမယ်ပေါ့နော်အဲ့တော့ဟာဂေယောနဲ့ပတ်သက်တဲ့ကျွန်တော်တို့ဂျောဆူရှိရည်တွက်တဲ့ဟာတွေပါရှိမလဲဟုတ်ပြီနော်စဉ်းစားကြည့်အောင်တခွတ်နှစ်ခွတ်အရက်ခွတ်တို့ဘီယာခွတ်တို့ရည်တွက်တဲ့ဟိုင်အေးခွတ်ရည်ခွတ်လည်းရည်တွက်လို့ရတယ်နော်ဟိုင်ရှိမယ်နောက်တစ်ခုကဟွန်ဆိုတာရှိမယ်ဟွန်ကပါလဲကျွန်တော်တို့ဒီလိုမျိုးအထီးတို့ပါတို့လိုမျိုးဘောပန်လိုမျိုးရေမျောတဲ့အ
တွေကြတော့ကျွန်တော်တို့ rules တွေကနည်းနည်းလေးများတယ်တေချာလေးလိုက်နာထောင်မယ်เนาะအဲ့တော့ဘာလဲဆိုတော့ခုနကတော့ငါပြောခဲ့တဲ့ ichi roku hachi ju hyaku 1 6 8 10 100ရီမှာဆိုရင်သူ့ရဲ့ rules ကဘာလဲဆိုတော့ရှေ့ကဒီ ichi တို့ roku တို့စကလုံးလေးတွေမှာစအသေးလေးကတ်လိုက်သွားတာဖြစ်ပြီးတော့နောက်ကဟွန်တို့ဟာတို့မှာဘာကတ်လိုက်ရမလဲဆိုတော့မာရုအသေးလေးကတ်လိုက်ရပါမယ်မာရုအသေးလေးကတ်လိုက်တာမဟုတ်မာရုအသေးလေးတင်တဲ့အခါကျတော့အတန်ပြောင်းသွားတယ်ပေါ့နော်အဲ့တော့ဥပမာသူကဘာလို့ဆိုလိုတာလဲဆိုရင်အီချီမှာအတန်ပြောင်းတယ်လို့ပြောရင်အီချီကအီချီမဟုတ်တော့ဘဲနဲ့ it ဆိုတာလေးကိုဖြစ်သွားတယ်ပေါ့နော် it ရဲ့ cheese size ဆိုလေးရဲ့အဲ့ဒါနဲ့မပြီးသေးဘဲနဲ့တခွက်ဆိုရင် high ကပိုင်ဖြစ်သွားတယ်ဆိုတဲ့သဘောပါ it by ဆိုတဲ့သဘောပါဟုတ်ပြီနော်ကနားတစ်ခုရှိသေးတယ်တေချာနားထောင်เนาะအဲ့ဒါကဘာလဲဆိုတော့ကိန်းကနန်းဆန်း3နဲ့ဆန်းတထောင်မှာဆိုရင်ဂျောဆူးရှိလေးတွေဟိုင်းတို့ဟွန်တို့ကဘာဖြစ်သွားမလဲဆိုတော့ဒါခု only တင်နဲ့အတန်ပြောင်းသွားမယ်လို့ဆိုထားပါတယ်အဲ့ဒါကဘိုင်းတို့ဘွန်တို့စသဖြင့်ဖြစ်သွားမှာပေါ့เนาะအဲ့တော့ဒါကတော့စီမင်းစီကန်လေးနည်းနည်းလေးများတာပေါ့เนาะကဲဟုတ်ပြီ example လေးပြောလိုက်ရှင်းသွားမှာပါအဲ့တော့တခွက်နှစ်ခွက်ဆိုရဲ high ဆိုတာလေးကိုကျွန်တော် example ပြောပါမယ်အဲ့တော့ဒါကတော့ ichi ni san yon ရှိလို့လဲခေါ်တယ်ပေါ့နော် go အဲ့တော့ဒါကတိကနေ5အထိရည်တွက်တဲ့ပုံမှန်ကိန်းကနန်းနေပါကဲတခွက်နှစ်ခွက်ကိုရည်တွက်မယ်တက်မှာအတန်ပြောင်းမယ်လို့ပြောထားတယ်ဘယ်လိုပြောင်းသွားလဲ it by ni high san by ဟုတ်ပြီနော်3ဆိုရင်သူကဒါခုန်တက်ရတယ်ဆိုတော့ san by ဖြစ်သွားတာပေါ့နော်4မှာဘာမှမပြောထားဘူး yon high go high ပြီးရင်roku nana hachi aq ju ဆိုတဲ့6ကနေ10အထိကိုကြည့်ပါနံပါတ်6မှာအတန်ပြောင်းမဲ့အတွက်ကြောင့် rock by nana high8ခွက်ဆိုရင် hap by q high ju by ဆိုပြီးတော့အတန်ပြောင်းသွားပါတယ် okay ဒါနဲ့တိတ်ပြီးတော့မကျင်တဲ့သေးဘူး confirmation လေးနည်းနည်းလုပ်ရင်းနဲ့ကျွန်တော် hon เนาะရှေ့ရှေ့မျောမျောအရာဝတ္ထုတွေဘောပန်တွေရည်တွက်တဲ့ hon လေးနဲ့အတူတူပြောကြည့်အောင်အဲ့တော့အဲ့ဒါကဘာလဲဆိုတော့တချောင်းဆိုရင် ippon nihon 3ခုမှာအတန်ပြောင်းပါမယ် sanbon yonhon gohon rokbon nanahon hapbon kyuhon jupbon ဆိုပြီးတော့အတန်နေပြောင်းသွားပါမယ်
ဒီထိနားလဲပါမလားโอเคဒါလေးကစီမင်းစည်းကမ်းနေများပြီးတော့နည်းနည်းလေးတော့ခတ်တယ်တခြားလေးလိုက်ပြီးတော့ကျင်းနားလဲမှာပါပြီးတော့ချွင်းချက်လေးနှလုံးရှိပါတယ်အဲ့ဒါကပါလဲဆိုကျွန်တော်တို့မိနစ်တွေကိုရှိတွေ့တဲ့ခါကျရင်3မိနစ်ကိုရှိတွေ့ရင်ကျွန်တော်တို့3ပွန်းလို့မပြောဘဲနဲ့3ပွန်းလို့ပြောပါတယ်အဲ့ဒါလေးအလွတ်ကျရပါမယ်4မိနစ်ကိုရှိတွေ့တဲ့ခါကျရင်လဲ 4ပွန်းလို့ပြောပါတယ်အဲ့ဒီနှစ်ခုကတော့မဖြစ်မနေဘာ rules ဘာစီမင်းစည်းကမ်းနဲ့မှာမသက်ဆိုင်မဲနဲ့အလွတ်ကျရမယ်နှစ်ခုဖြစ်ပါတယ်ဒီထိနားလဲပါမလားကဲခုနကတော့ငါပြောတာတော့ကစီမင်းစည်းကမ်းနေရှိတာလေး rules လေးတွေရှိလာလေးတွေကိုလွယ်ရာကနေခတ်တာကိုကျွန်တော်ပြောခဲ့တာပေါ့နော်အခုကျတော့ဘာထပ်ပြောချင်လဲဆိုတော့စုံတို့တာထို့အပြင်အဲထို့အပြင်ဆိုတာကတော့ခုနကစီမင်းစည်းကမ်းနေနဲ့ဘာမှမသက်ဆို
de piro subject si de hi twat de ha da shi me naw tuku ga yen mo hi twat me n so ra le shi me naw tuku ga eh 1000 2000 hi twat de man so ra le shi me bo no a da ri ja lo jano ro ba ma pyaung le mu ma shi u eh upama a phin so yin te ywa na ywa so yin ichi mai ni mai san mai yon mai go mai di dai me twa da bo no 6 ywa so yin le roku mai nana mai hachi mai kyu mai ju mai atan ni a shi ma le khon su shi lo kho de di 1 2 3 4 5 6 7 8 9 ma le pyaung le mu ma shi be ne jo su shi lo kho de di mai ma le ba dan ma pyaung le mu ma shi ba u a lo dai ro n no man no ma le atu tu be so de tabor myo phit par de ke a long di thi na le ba ma la ne ne le ro khat pin me เออคาวนี่ပဲပို့ပြီးတော့မူးသွားလာပို့ပြီးတော့ရှင်းသွားလာတော့မသိဘူးဗောနော်အဲ့တော့ဒါကတော့ရီတွက်ပုံနည်းစနစ်ကဒီဂျပန်စာမှာအများကြီးရှိတဲ့ခါကြတော့ဒီလိုမျိုးလေးခွဲချမ်းစိတ်ပြပြီးတော့ကြက်လာရင်တော့ပို့ပြီးတော့လွယ်မဲလွယ်သွားတဲ့ចောင်းသားចောင်းသူတွေလည်းရှိသလိုဟာရှုပ်လိုက်တာပို့ရှုပ်သွားပြီပို့ပြီးတော့ခတ်သွားတယ်လို့တွေးတဲ့ចောင်းသားចောင်းသူတွေလည်းအများကြီးရှိမှာပါကျွန်တော်ဆိုရင်ဒါခုနကတော့ဟိုတနည်းကမှကျွန်တော်အကြောင်းကဆရာကအာဒီလို rules တွေဂျပန်ဘာသာစကားသင်ကြားရေးမှာရှိတယ်ဆိုပြီးတော့ကျွန်တော်ကိုသင်ပေးတာကျွန်တော်မနေ့တနည်းမှသိခဲ့ပေမဲ့ဒီနေ့ဒီချိန်ထိကျွန်တော်ဆရာမဖြစ်တဲ့အထိကျွန်တော်ကဘယ်လိုခေါ်မလဲကို့ဟာကိုကိုပဲကြက်လာတာပေါ့နော်အဲ့ဒါကိုဘယ်လိုခေါ်မလဲဆိုရှီဇန်နီနာလာအီမတ်စတာလို့ပြောတယ်သူကသူတဘာဝလျောက်ရသွားတာပြောရင်းနဲ့ပဲရသွားတာလေးလာရင်းနဲ့ပဲများစကားများပြောတာများလေသူဟာသူဘယ်ချိန်ကဘလို့မှတ်မိသွားမှမသိဘူးဒါပေမဲ့ကျွန်တော် first year ပထမနှစ်ចောင်းသူဘဝတော့ငါအရန်ကိုခတ်ခဲ့ပါတယ်ဘာမှန်းလည်းမသိဘူးပေါ့နော်အတန်တည်းကစမ်းကြတော့ပုံဖြစ်လိုက်ဘုံဖြစ်လိုက်အတန်တည်းကသူဟာသူပြောင်းနေတယ်ပေါ့နော်ဒါပေမဲ့မတက်နိုင်ဘူးအဲ့တော့ကလည်းကြက်ခဲ့ရတာပဲဟုတ်ပြီနော်အဲ့တော့ဒါလေးကိုနီးစနစ်လေးကိုတိသွားရင်တော့ပို့ပြီးတော့လွယ်သွားမလားဆိုပြီးတော့ကျွန်တော်ပြန်လေးညဝေပေးခြင်းလို့တင်ဆက်လိုက်ရခြင်းဖြစ်ပါတယ်အဲ့တော့ဒါလေးကိုကြည့်ပြီးတော့အကျိုးရှိစေဖို့မျှော်လင့်ပါတယ်ကိုဟာကိုလည်းဒါဆရာမတွေပဲဖြစ်ဖြစ်ဒီဗီဒီယိုလေးကိုကြည့်နေတဲ့ဆရာမတွေပဲဖြစ်ဖြစ်ចောင်းသားចောင်းသူတွေပဲဖြစ်ကိုဟာကိုလည်းသင်ယူပြီးသားဖြစ်တယ်ကိုဟာကိုရနေပြီးသားလူတွေရှိသလိုဒီ rules လေးကိုသိသွားရင်ပို့ပြီးတော့များအထောက်အကူဖြစ်သွားမလားဆိုပြီးတော့စိတ်လေးနဲ့တင်ဆက်လိုက်ခြင်းဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော် vlog လေးကိုဒီနေရာမှာပဲရနာဝင်ပြုပါအားလုံးပဲဂျပန်ဘာသာစကားမှတဆင့်မိမိတို့ရဲ့ရည်ရွယ်ချက်အိမ်မက်များကိုအကောင့်တွေဖော်နိုင်ကြပါစေအားလုံးကျေးဇူးတင်ပါတယ်ကောင်းသောနေ့လေးဖြစ်ပါစေ